ဓမ္မမိတ်ဆွေများအားလုံးတို့ကိုမင်္ဂလာပါလို့ယေရှုခရစ်တော်၏နာမတော်မြတ်၌နှုတ်ခေါ်ဆက်သားပါရစေ။ဒီကနေ့တော့သတင်းထက်လွန်ကဲတော်သူဆိုတဲ့ကောင်းစဉ်နဲ့ဝိညာဉ်တော်မှာဖြစ်ပါရစေ။600ခန်း9စာပိုက်5နဲ့6မှာကိုရောအချင်းအရာနဲ့ကိုရောပညာကိုကျွန်ုပ်ဒီကိုပီ၌ကြားရသောသတင်းစကားမှန်ပါ၏။တို့တော်လည်းကိုရိုင်းရောက်၍မမြင်မီထိုစကားကိုမယုံယခုမူကားကိုရောဤပညာကျဲချင်းအရာမှာအရင်ကြားရသောစကားထက်တဝက်မြတ်မမီကျွန်ုပ်ကြားရသောသတင်းကိုကိုရောလွန်ကဲပါ၏လို့တွေ့ရပါတယ်မမြင်မီတဲ့မယုံဘူးတဲ့အဲ့သတင်းကိုမြင်တဲ့ခါမှာတော့ကျွန်တော်ကြားရတဲ့သတင်းထက်ကိုရောဟာလွန်ကဲတယ်လို့ပြောတာတွေ့ရပါတယ်ဒါကရှောလမုန်မင်းကြီးကိုရှိဘအမိဖခင်ကပြောတဲ့ချင်းမွန်စကားဖြစ်ပါတယ်ရှောလမုန်ကသူပညာရှိကြောင်းချမ်းသာကြောင်းအောင်မြင်ကြောင်းကြော်ကြားအောင်ကဘာကိုချပြတာကြော်ညာတာမရှိပါဘူးဒါပေမဲ့ဖခင်ကသူ့ရဲ့ဘုန်းကိုရှောလမုန်အားဖြင့်ထင်ရှားစေတဲ့အခါမှာရှောလမုန်ရဲ့ကောင်းသတင်းကိုကဘာကသိလာကြတာဖြစ်တယ်အဲဒါလို့လူတွေသိတဲ့သတင်းကောင်းထက်ရှောလမုန်ရဲ့လက်တွေ့အခြေအနေကပိုလွန်ကဲတယ်ပိုပြီးတော့မှပြီးပြည့်စုံတယ်ပိုကောင်းတယ်ဆိုတာတွေ့ရပါတယ်အခုခက်မှာအမှုတော်ဆောင်တော်တော်များများဟာကြော်ကြားမှုကိုအလွန်လူချင်းကြတယ်လို့ထင်စရာရှိပါတယ်ဘာဖြစ်လို့လဲဆိုရင်လှုပ်တာကနည်းနည်းပြတာကများများဖြစ်နေတယ်တခါတလေမှအလုံးလှုပ်တာကိုပြတာလားပြဖို့အတွက်လှုပ်တာလားမြတ်တာစေရနာနဲ့လှုပ်တာလားလူတိများအောင်လှုပ်ပြီးတော့မအလှခံနေတာလားဆိုတော့မရှင်းပါဘူးဒါကြောင့်ဒီနေ့ဒီနှစ်ခုပါတရားတော်ကိုကြားတဲ့အချိန်ကစပြီးငါ့ရဲ့သတင်းကိုလူတွေကြားအောင်ငါကြော်ညာတယ်လို့ငါ့ရဲ့အခြေအနေကအမှန်ဟုတ်ရဲ့လားဆိုတော့ကတော့လူတွေငါ့ကိုအထင်ကြီးတယ်လို့ငါ့ရဲ့အခြေအနေရှိနေရဲ့လားငါ့သတင်းကောင်းကိုလူတွေကြားတာထက်ငါ့ရဲ့လက်တွေ့ဘဝအောင်မြင်မှုကလွန်ကဲရလားညော့နေရလားဆိုပြီးတော့မှကိုကိုပြန်လဲတုံ့တပ်ပါရှောလမုန်ကဲ့သို့မိမိရဲ့ကောင်းသတင်းထက်လက်တွေ့မှာပို့ပြီးတော့မှလွန်ကဲတော်သူဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ထိုနည်းတူကြော်စောမှုသတင်းကိုကြားပြီးတော့မှယုံကြည်နေကြတဲ့ဓမ္မမိတ်ဆွေများကိုလည်းကျွန်တော်သတိပေးချင်ပါတယ်ရှိဘမိဖျားကတော့မယုံဘူးတဲ့မယုံဘူးကိုရိုင်းတိမကိုရိုင်းမြင်မယုံမယ်ဆိုပြီးတော့မှရှောလမုန်မင်းကြီးဆိုသွားတယ်တတိုင်းပါပဲပေါ့ဒီနေ့သတင်းမြင်တိုင်းဟာလာကြားတိုင်းကျွန်တော်ဓမ္မမိတ်ဆွေများမယုံစေချင်ပါဘူးပေါ့မယုံစေချင်ပါဘူးလက်တွေ့လေ့လာပါဘလောက်ထိရောက်နေတယ်လဲလူတွေဘလောက်ပြောင်းလဲတယ်လဲလူတွေဘလောက်ယုံကြည်လာကြတယ်လဲမြင်အောင်တွားကြည့်ပါနော်တွားကြည့်ပါဒီနေ့စိတ်နှလုံးစိတ်ကောင်းရှိတဲ့သူတွေအညာခံရတယ်ကျမ်းစာမှာဒီလိုပဲပြောတယ်ရှင်ပေါလုကသူတို့ဝန်းတော်သူတို့အမှုတော်ဆောင်နေကြတယ်ဒါကိုအပြစ်ကြီးအနေနဲ့ပြောနေခြင်းမဟုတ်ပဲနဲ့ဒီနေ့ကြော်ကြားမှုဘုန်းရှိသမျှကိုဖရာသခင်ပေးကြရအောင်ဖရာသခင်ပဲဘုန်းကြီးပါစေပေါ့တကယ်ဟာလာထိထိရောက်ရောက်နဲ့အလုံးလုံးနေတဲ့အမှုတော်ဆောင်လူမသိသူမသိနဲ့ပေးဆက်နေတဲ့အမှုတော်ဆောင်ပေါ်များစွာရှိပါတယ်အဲ့ဒါတွေကိုတကယ်တမ်းဟာလာရှာပြီးတော့မှလှူကြပါလှူကြပါတချို့ကဟောပြောဖို့ပဲလိုတယ်လှုပ်နေဖို့ပဲလိုတယ်တဲ့ယုံနာမယုံနာလူတွေရဲ့ရွေးချယ်မှုဖြစ်တယ်ဖျားသခင်အလို့ဖြစ်တယ်လို့ပြောတတ်ကြပါတယ်ကျမ်းစာကတော့အဲ့လိုမပြောပါဘူးနှုတ်ကပတ်တော်မှန်ရင်ဟောပြောမှုတိုင်းမှာတူရောတုံ့ပြန်မှုအကျိုးရှိရမယ်အောင်ကိုအောင်ရမယ်လို့ပြောတာတွေ့ရပါတယ်ဟေရှာအခန်း55စာပိုက်17ကိုကြည့်ပါကောခန်း3စာပိုက်5နဲ့6မှာလဲပေါလုကအဘယ်သူနည်းအာပေါလုကအဘယ်သူနည်းအခြားသောသူမဟုတ်ထာဝရဘုရားသည်အတီးတီးတို့အားအခွင့်ပေးသနာတော်မူသည်နှင့်အညီအခွင့်ပေးသနာတော်မူသည်နှင့်အညီသင်တို့ကိုယုံကြည်ခြင်းသို့ရောက်စေသောဓမ္မစရာပေသည်သင်တို့ကိုယုံကြည်ခြင်းသို့ရောက်စေသောဓမ္မစရာပေသည်ငါသည်စိုက်ပျိုးတော်သူဖြစ်ပေါ်အာပေါလိုသည်ရေလောင်းတော်သူဖြစ်အပင်ကိုကြီးပွားစေတော်သူကဖျားသခင်ပေသည်လို့တွေ့ရပါတယ်လူတွေကိုယုံကြည်ခြင်းသို့ရောက်စေတဲ့ဓမ္မစရာစုကျေစုဘိသိက်ရှိတဲ့လူဆိုတာဖျားသခင်နဲ့ပေါင်းပြီးတော့မှ
ောက်ပီးသားအပင်ကိုစိုက်ပြူတော်သူပောက်ပီးသားအပင်ကိုရေလောင်းတော်သူဖြစ်တယ်ဒါကြောင့်ဟောပြောယုံနဲ့တာဝန်ကြီးတာမျိုးမဟုတ်ဘူးတဲ့အပင်ကိုမြင်ရမှာဖြစ်တယ်ဆရာကတော့တကယ်စုကျေစုဘိသိက်ရှိတဲ့ဓမ္မဆရာဟာသူ့ရဲ့အေးဝံကလေးလှုပ်ဆောင်မှုတိုင်းမှာလူတွေယုံကြည်သူဖြစ်လာကြတယ်လို့ပြောနေခြင်းဖြစ်ပါတယ်မျိုးစစ်ကျဲချင်းဥပရိတကိုကြည့်မယ်ဆိုရင်လေနှုတ်ကပတ်တော်ကိုကြားတဲ့လူ၄မျိုးမှာလူ၃မျိုးကယုံကြည်ကြတယ်ဆိုတာတွေ့ရတယ်ဆိုတော့ကတော့နှုတ်ကပတ်တော်မှန်ရင်ကြားနာရတဲ့သူအแทမှာလူတချို့ဟာယုံကြည်လာကြတယ်ဆိုတော့ကတော့ဟောပြောယုံနဲ့တာဝန်ကြီးတာမဟုတ်ဘူးလူတွေပြောင်းလဲလာမှဝတ်ပြေယုံပဲရှိသေးတယ်လို့ပြောချင်တာဖြစ်ပါတယ်လုကာခန်းရှိစာပိုက်၄မှ၅ထိကိုကြည့်ပါယောနာဝတ်ထုကိုကြည့်မယ်ဆိုရင်လေ၃ရက်လမ်းလျှောက်သွားမှပတ်မိမဲ့နိနီဝီမြို့ကိုယောနာကတည့်ထဲပဲလမ်းလျှောက်ပြီးတော့မှနောင်တရကြပါလို့ပြောတာနိနီဝီမြို့သားတွေနှုတ်ကပတ်တော်ကိုကြားပြီးတော့မှနောင်တရကြတယ်ဆိုတာတွေ့ရပါတယ်အထက်ပါအပင်ဆိုင်ချင်းဥပရိတမျိုးစစ်ကျဲချင်းဥပရိတနဲ့ယောနာရဲ့ဟာလာဧဝံဂေလိဥပရိတကိုကြည့်မယ်ဆိုရင်နှုတ်ကပတ်တော်ကိုဖယားသခင်ပြောခိုင်းတဲ့အတိုင်းပြောခိုင်းတဲ့နေရာမှာဟာလာပြောရင်ကြားနာတဲ့သူတွေထဲကလူတချို့ဟာယုံကြည်လာကြရတယ်ဆိုတဲ့အသက်တွေကိုချက်ချင်းမြင်တွေ့ရတယ်လို့ပြောနေခြင်းဖြစ်ကြောင်းတွေ့ရမှာဖြစ်ပါတယ်ဒီလိုပြောလို့ငါအမှုတော်ဆောင်တာကြားပြီးအခုထိလူတယောက်ကိုတောင်းမှယုံကြည်ခြင်းတို့ရောက်လာအောင်တရားမဟောနိုင်သေးဘူးဆိုပြီးတော့မှစိတ်ဓာတ်မကျစေချင်ပါဘူးကျွန်တော်ပြောချင်တာကမိမိရှိတဲ့အောင်မြင်မှုနှုတ်ကပတ်တော်တက်တွေကနည်းနည်းလူတွေအထင်ကြီးအောင်ပြတာကများများမလုပ်ကြဆိုနဲ့ဆိုတာပဲဖြစ်ပါတယ်ရှင်ပေါလုကငါဟာဝါကြွားမယ်ဆိုရင်ဝါကြွားစရာအခွင့်ရှိတဲ့သူဖြစ်တယ်ဒါပေမဲ့ငါကိုငါအချိန်နေမှန်ထက်ပို့ပြီးတော့မှမထင်မြင်စေချင်ဘူးသူတို့ဟာသူတို့ငါတရင်ကိုကြားပြီးမှန်ကန်စွာသိရှိနားလည်ဖို့ကိုပဲငါလိုချင်တယ်လို့ပြောတာတွေ့ရပါတယ်။နှစ်ကောခန်းစနစ်စပိုက်6ကိုကြည့်ပါ။ယေရှုကိုယ်တိုင်လည်းဣဗုံကလေးတရားကိုဟောပြီးတော့မှအနာရောဂါငြင်းချင်းနမိတ်လက္ခဏာတွေပြုတဲ့အခါတိုင်းမှာအနာပြောက်တဲ့သူများကိုအာမချောင်ဖို့ဟုတ်လား။နှုတ်ဆက်နေဖို့မှားလည်းရှိကြောင်းတွေ့ရပါတယ်။ဒါပေမဲ့ယေရှုရဲ့တရင်ကပူကျော်ကြားလာတယ်ဆိုတာတွေ့ရပါတယ်။လုကာခန်းကစာပိုက်15ကိုကြည့်ပါပြောချင်တာကတော့အေးဝံကလေးတရားကိုလူများများကြားအောင်ဟောပါဒါပေမဲ့ကိုအေးဝံကလေးတရားဟောကြောင်းကိုအေးဝံကလေးတရားကိုကြားနာမဲ့သူမဟုတ်တဲ့မဆိုင်တဲ့တခြားလူတွေသိအောင်ကြုံညာဖို့မလိုဘူးဖယားသခင်ကတင့်အားဖြင့်သူ့ရဲ့ဘုန်းကိုထင်ရှားစေခြင်းရင်ဖယားသခင်ကြုံညာပေးမယ်လို့ပြောနေတာဖြစ်ပါတယ်ရှောလမုန်ကမဟုတ်ပါဘူးပေါ့တမန်တော်အများစုဟာသူတို့ရဲ့လှုပ်ဆောင်မှုကိုကျမ်းစာမှာတောင်မှမှတ်တမ်းတင်ခြင်းမခံရကြရှာပါဘူးမှတ်တမ်းတင်ခံရတဲ့ပေသူတို့ပေါ်လူတို့မှတ်စပြီးတခြားသူတွေအားလုံးလည်းသူတို့ရဲ့လှုပ်ဆောင်မှုအောင်မြင်မှုအများကိုတခွမကြံမှတ်တမ်းတင်ထားတာမရှိပါဘူးသူတို့အားလုံးဟာကျွန်တော်တို့သိရတဲ့သတင်းကောင်းတွေထက်ပိုပြီးတော့မှလွန်ကဲတဲ့သူတွေဖြစ်ကြပါဒါကြောင့်ဓမ္မမိတ်ဆွေတင့်ရဲ့ဆယ်ဖို့တဖို့ပါဝင်မှုတရင်အလုံးငွေပါဝင်မှုတရင်လှုပ်ဆောင်မှုတရင်ပါဝင်ဆက်ကမှုတရင်တင့်ရဲ့အောင်မြင်မှုတရင်နဲ့တင့်ရဲ့လက်တွေ့အသက်တာဘာကပိုလွန်ကဲမယ်ထင်ပါသလဲဆောလမုန်ကဲ့သို့တမန်တော်များကဲ့သို့တရင်ထက်လွန်ကဲသောသူဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးနဲ့နေကုန်ချွတ်ပါရအားလုံးကိုဖျားသခင်ဆက်လက်ပို့ဆောင်ကောင်းချီးပေးပါစေ။အာမင်။